ဒီနေ့ညမိတ်ဆွေများအားလုံးတို့အတွက်အလွန်အကျိုးထူးတဲ့အထူးရည်ရာအစီအရင်တစ်ခုအကြောင်းကိုလက်ဆောင်ပြောပြပေးမှာဖြစ်ပါတယ်နော်ကျွန်တော်ဒီအစီအစဉ်တွေကိုပြောပြတဲ့အခါမှာတစ္ဆာဒိဋ္ဌံပြုပြီးပြောပြပေးတာဖြစ်ပါတယ်နောက်တစ်ခုကလည်းအားလုံးခုနှစ်သားမီးအားလုံးအသုံးပြုပြီးတော့အကျိုးထူးကိုရည်စူးပြီးတော့ပြောပြပေးတာဖြစ်ပါတယ်နော်ဒီရည်ရာကိုဆောင်ရွက်ခြင်းအပြင်မိမိမှာရှိနေတဲ့ငွေကြေးနဲ့ပတ်သက်လို့နော်အခက်အခဲကျွေးမိတွေအတွက်ပြင်လဲသွားဖို့ကံခွင့်စံကြီးကံခွင့်ကောင်းတွေရစေမဲ့ရည်ရာဖြစ်ပါတယ်အဲကြောင့်အမှန်တကယ်ကျွေးကြေးတဲ့ဂမ်မီးယားရည်ရာလို့ပဲဒီနေရာနေပြီးတော့တင်စားလမ်းညွှန်လိုက်ပါစီနော်လွန်ခဲ့တဲ့ကိုဗစ်ကာလအတွင်းထဲမှာအလုပ်တွေပိတ်ကြစီးပွားရေးတွေပိတ်ကြတဲ့အခါမှာကျွန်တော်တို့တွေအာပတ်စံကျွေးတွေတင်ကြလို့ငွေကြေးတွေခက်ခဲကြလို့ဆိုတော့ပြည်သားများစွာကိုဒီရည်ရာကိုဆောင်ရွက်စီပြီးတော့အဲ့ဒီအခက်အခဲတွေကနေလွတ်မြောက်သွားကြပုံနဲ့အဲ့လိုလွတ်မြောက်သွားကြတဲ့ဂုဏ်နဲ့သူတွေကလည်းဆရာခန့်ရေးအဲ့ရည်ရာတော့အလွန်ဆွမ်းတာပဲခொနည်းရဲ့သားသမီးတွေအကုန်လုံးလွတ်လို့ရတာပဲဆရာအစီအစဉ်လေးမှာပြောပြပါလားဆိုတော့ကျွန်တော်ကအဲ့ဒီလိုမျိုးတရားရှိအောင်ပြည့်ပြီဆိုရင်တော့ဒီရည်ရာကိုခொနည်းရဲ့သားမီးတွေလက်ဆောင်ပြောပြပေးလိုက်မယ်လို့အဋ္ဌံထားတာအခုဆိုရင်တရားရှိအောင်ပြည့်ပြီဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေများအားလုံးအကျွေးမြေရှိနေတဲ့သူတွေတကယ်ကိုကျွေးချေဖို့အတွက်အထောက်ပံ့ဖြစ်တဲ့ရည်ရာစံတစ်ခုအနေနဲ့ဒီနေ့ညလက်ဆောင်ပြောပြပေးမှာဖြစ်ပါတယ်နော်လူတွေဟာအကျွေးတင်တယ်ဆိုတာတင်ကျင်လုံးလုံးတင်တာတော့မဟုတ်ဘူးအเจ้าမကြီးရောကြလို့အကျွေးတင်သွားတာဥပမာဆိုကြပါစို့ပေါ့နော်ကျွန်တော်ဖျားတဆူတဲတယ်ရက်90တွင်းမှာတဲတယ်အကျွေးသိန်း180ကျွေးတင်သွားတယ်ဘယ်တင်ကျင်လုံးလုံးတင်တာမှမဟုတ်တာပဲလှူမယ်လို့ပြောတာသူတွေပတ်စံအလူငွေမတဲတဲ့အခါရောက်တော့ကျွန်တော်ဟိုဟာဆိုင်ဒီဟာဆိုင်အဲ့တော့ဘယ်3နှစ်လောက်ဆိုင်ယူရတာပေါ့နော်ကိုပင်ဟောကန်းလေးပတ်စံနဲ့ဆက်ရတာ3နှစ်လောက်ဆိုင်ယူရတယ်အဲ့တော့အဲ့လို3နှစ်လောက်ဆိုင်တဲ့အချိန်မှာလည်းအကျွေးအမြန်ကျေသွားဖို့အဲ့ဒီနေရာလေးရတယ်ပေါ့နော်တကယ်လည်းကျွန်တော်ဆက်နိုင်အောင်လမ်းကြောင်းလေးတွေပွင့်သွားတယ်ပေါ့နော်အကျွေးကြည့်ဖို့အတွက်ကံခွင်းလန်းပေါ်သွားဒါလက်တွေနော်လက်တွေကျွန်တော်မလိမ်ဘူးမညာဘူးတကယ်ကိုအကျွေးတင်သွားတယ်တချို့ဆိုအာကျွန်တော်တနာလို့တော့အဲ့ဖျားတင်လိုက်တာဆရာကသိန်း180တောင်ကျွေးတင်တယ်ဘယ်လိုဆက်ပါမလဲပေါ့နော်ဒါမဲ့ကျွန်တော်အဲ့ဒါလေးကိုအဲ့ဒီနေရာလေးနဲ့ပြင်းပြင်းလေးဆက်နိုင်တယ်ကိုတွေ့တခါနှလုံးတီထိုးလို့ဆိုကိုကိုကိုတတ်တည်မဲ့အဲ့တဲ့တယောက်အဲ့ဒီရေရလေးကိုအကြောင်းပြုပေးလိုက်တယ်ကိုတွေ့မှတ်တမ်းရှိတယ်အဲ့သူလည်းအဲ့ဒါလေးနဲ့ပဲအချိန်ကာလလေးတစ်ခုပေးပြီးခါမှကြေသွားတယ်ဘယ်တော့မှမကြေနိုင်တော့ပါဘူးလို့တိမ့်ထောင်ချင်နေတဲ့လူတယောက်ကလည်းအကျွေးကြေသွားတဲ့အကြောင်းလေးပြောတယ်အဲ့တော့တရားရှိဦးတော်မှပြည့်သွားပြီပေါ့ဗျာအဲ့လိုမျိုး၃နှစ်တွင်းထဲမှာနော်ဖျားတဲပြီကျွန်တော်ဖျားတဲပြီ၃နှစ်တွင်းထဲမှာတရားရှိဦးတော်သူတို့ရဲ့အထောက်အထားလေးရတဲ့ခါမှဒီရေရလေးကိုကျွန်တော်လက်ဆောင်ပြုပြပေးမှဖြစ်ပါတယ်နော်အဲ့တော့ကို့မှာကျွေးမြင်မရှိရင်လည်းပဲကျွေးမြင်တင်တဲ့သူတွေကိုဒီရည်ရည်အကြောင်းပြောပြပေးလိုက်ပါတကယ်ကိုအမှန်တကယ်ကျွေးချည်တဲ့ရည်ရည်ဖြစ်ကြရည်ရည်ကြီးအမှန်ခံပါလေလို့နော်အဲ့တော့နံပါတ်1အကျွေးတင်တဲ့ဆိုတဲ့သူတွေကတင်ရင်လုံးဝကြီးလို့တင်တာမဟုတ်ဘူးအကြောင်းမညီကြလို့ကျွေးတင်သွားတာနှလုံးတို့လို့ကျွေးတင်တယ်နောက်သူများကိစ္စအမှန်ခံလို့ကျွေးတင်တယ်နောက်တော့ကုံလုံးရင်ဇေယောင်းကုံသွင်းနဲ့ကျွေးတင်တယ်ယောဂနာထူပြောလို့ကျွေးတင်တယ်အက်ဆစ်တစ်မတော်တဆထိခိုက်မှုတွေယောဂတွေအနေအကြောင်းကျွေးတင်တယ်လူလိန်ခံလို့ကျွေးတင်တယ်ပစ္စည်းမှရောင်းမှဝယ်မှဖြစ်လို့ကျွတ်တင်တယ်ကျွတ်တင်သွားတဲ့ကိစ္စတွေကတော့အများကြီးပဲဒါပေမဲ့အဲ့ဒီတည်းမှာတခါတည်းမရှူနိုင်မကင်နိုင်ကိုတင်တာဒီတသက်ခြေတောင်ခြေပေါင်းမလားလို့ဆိုတဲ့အကျွေးမြင်မျိုးတွေအဲ့ဒါမျိုးတွေခြေဖို့အတွက်အခုရေရဟာချက်ချင်းမုတ်ချအကျိုးပေးပြီးအချိန်ကာလတစ်ခုလေးအတွင်းမှာကျွတ်ကြည့်သွားတယ်ကိုယ့်ရဲ့ကုသိုလ်ကံကသာအလွန်ကောင်းမယ်ဆိုရင်ထူးထူးခြားခြားကိုကျွတ်ကြည့်မယ်ပေါ့နော်ကြဲတော့ကျွတ်ကြည့်ဖို့လို့အတွက်ဘာတွေလောက်အောင်မှလဲဆရာခန့်ဘယ်လောက်တွေကုန်မှလဲဆိုတော့နော်ကျွတ်ကြည့်ဖို့လို့အတွက်ထွေထွေထူးထူးလုံးဝအကုန်ကြမရှိဘူးဒါပေမဲ့ကိုယ်စိတ်ထဲကတကယ်အကျွေးကြည်ကျင်ဖို့တကယ်အကျွေးဆက်ကျင်တဲ့ဆန္ဒနံပါတ်1အရေးကြီးတယ်တချို့ကကျွေးတာတင်ပြီးအကျွေးတာတင်လို့မဆက်ကျင်ဘူးအဲ့ဒါဆိုတော့ကျွန်တော်ရည်ရည်လည်းမစွမ်းဘယ်တော့မှလည်းတင်မှာမဟုတ်ဘူးကျင်မှာမဟုတ်ဘူးပေါ့နော်အဲ့တော့နံပါတ်1အကျွေးကြည်ကျင်တဲ့ဆိုတဲ့သူတွေကအကျွေးဆက်ကျင်တဲ့ဆန္ဒစိတ်တစ္ဆာဆိုရင်းရမယ်အဲ့ဒီကျွေးကိုတကယ်ကိုဆက်မယ်လက်ထဲမှာရှိလာရင်ဆက်ကိုဆက်မယ်အကျွေးကိုကြည်ပါစေဆိုတာမျိုးနော်ကြည်ပါစေအကျွေးကိုဆက်ကိုဆက်မယ်ဆိုရက်တစ္ဆာဆိုရဲတဲ့ကျွေးဆက်ခြင်းနဲ့ဆန္ဒရှိရစိတ်တခုကနံပါတ်1လိုအပ်ပါတယ်ဒုတိယလိုအပ်တာတော့ကုသိုလ်စိတ်ဖြစ်ရမယ်မေတ္တာစိတ်ဖြစ်ရမယ်အဲ့ဒီအကျွေးတင်နေတဲ့လူရဲ့ပုံမှာမိတို့သောကုကုကိုမိမိကိုပြဿနာရှာသည်ဖြစ်စေကိုကသူတို့ကိုအမျက်ဒေါသရံမှုခြင်းဆဲဆိုခြင်းကြိမ်တွယ်ခြင်းမျိုးမပြုဘဲနဲ့ခန္ဒီမေတ္တာနဲ့အကျွေးရှင်တွေကိုကိုကနံပါတ်1နံပါတ်2ကမေတ္တာတရားနှလုံးသွင်းနိုင်ရမယ်နံပါတ်1ကမိမိစိတ်တွေကကျွေးကြည်စိတ်ရှိရမယ်နံပါတ်1ကျွေးရှင်တွေကိုမိမိကမလိုတဲ့မစ္စရာဒေါသမျိုးမဖြစ်ဘဲနဲ့မေတ္တာစိတ်ရှိရမယ်။နံပါတ်3ကတော့ကုသိုလ်စိတ်ဖ
ဖြစ်နေရမယ်ကုသိုလ်စိတ်ရှိရမယ်စိတ်အခြေခံတော့အဲ့ဒီ၃ချက်လိုတယ်စိတ်အခြေခံအဲ့ဒီ၃ချက်လိုတယ်နော်အကျွေးကျေကျေနဲ့လူရင်းနေတဲ့နံပါတ်၁တကယ်ကျွေးဆက်ခြင်းနဲ့ဆိုတဲ့ဆန္ဒတကယ်ရှိရင်ကျွေးကိုဆက်ပြစ်မယ်ဆိုတဲ့ဆန္ဒအဲ့ဒါသစ္စာကိုစိုးဝင်ရမယ်နံပါတ်၂အကျွေးရှင်ဒီပေါ်မှာအမျက်ဒေါသမရှိရဘဲခန္ဒီမေတ္တာနဲ့နေရမယ်နံပါတ်၃ကုသိုလ်စိတ်ရှိရမယ်ကုသိုလ်ပြုရမယ်ပေါ့နော်ကောင်းပြီကုသိုလ်ပြုရမယ်အစီအကြောင်းပြောပြရမယ်ဆိုတော့နံပါတ်၁သူတို့ရဲ့အကျွေးကိုကျေဖို့လို့အတွက်သူတို့ကျေးဇူးကိုကိုကအရင်စက်အောင်သူတို့ကျေးဇူးကိုစက်အောင်သူတို့ကျေးဇူးကိုစက်ရင်လည်းသူတို့အချွေရကျေးသွားလိမ့်မယ်အဲ့ဒါဒါကုသိုလ်ရေးရဲ့အထောက်ပံ့မယ်သူတို့ကျေးဇူးကိုစက်မယ်ကိုအကျွေးရှင်ကဥပမာ၃ယောက်ရှိတယ်မောင်ဖြူရှိတယ်မတ်နီရှိတယ်မတ်ဝါရှိတယ်မောင်ဖြူကလည်းတောင်းနေတယ်မတ်နီကလည်းတောင်းနေတယ်မတ်ဝါလည်းရဲကိုတိုင်းထားတယ်စကန်းကိုတိုင်းထားတယ်အမှုလည်းဖြစ်နေတယ်ကောင်းပြီအဲ့ဒီလူ၃ယောက်လုံးအတွက်ကျွန်တော်တို့ကကုသိုလ်နဲ့သူတို့အတွက်ပြုပြီးအကျွေးစက်ပေးမယ်ဘယ်လိုကုသိုလ်လုပ်မလဲဆိုတော့နံပါတ်1ကတော့ကုသိုလ်3မျိုးလုပ်ရအောင်နံပါတ်1ကတော့အဲ့ဒီအကျွေးရှင်တွေအတွက်ရည်စုပြီးတော့အိမ်မှာမြေထဲကဖြစ်တဲ့ကစွန်းဥပိန်းဥမြေပဲပဲမြင့်စသည့်မြေထဲကဖြစ်တဲ့လှူပွေနဲ့စွန့်ကန့်နံပါတ်2အကျွေးကျင်ကျင်တဲ့သူဟာမိမိအကျွေးရှိသူတွေအတွက်ကုသိုလ်ပြုပြီးတော့မြတ်စွာဘုရားရှင်ကိုမြေထဲကဖြစ်တဲ့ကစွန်းဥပိန်းဥပဲမြင့်မြေပဲစသည့်ဖြင့်မီးရရဖြစ်တဲ့စားပွက်နဲ့စွန့်ကန့်အဲ့တော့ကုသိုလ်ရှင်ကမောင်ဖြူမောင်နီမတ်ဝါရှင်မောင်ဖြူမောင်နီမတ်ဝါအီကျွေးပေးရန်ရှိသောသူတို့ရဲ့ကောင်းမှုအဖြစ်တပည့်တော်ကျွေးပေးရန်ရှိသောသူတို့ရဲ့ကောင်းမှုအဖြစ်မြတ်စွာဘုရားရှင်အားစွန့်ကန့်ပူဇော်ပါသည်ဖေဟာဤတို့မြေတွင်းထဲကနေပေါ်လာတဲ့စွန့်အဲ့ဒီစွန့်ကိုကတ်လူရသောပူဇော်ရသောကြောင့်တပည့်တော်ဤသူတို့ကိုကျွေးအမြန်ဆုံးကြည်လည်အောင်ဆက်နိုင်ရပါစေဖျားအဲ့ဒါနံပါတ်1အဲ့သူတွေအတွက်စွန့်ကပ်ပေးတာနော်အဲ့သူတွေစွန့်ကပ်ပေးတာအဲ့သူတွေအတွက်စွန့်ကပ်ပေးထားခြင်းအပြင်ဘလို့အကျိုးထူးတွေရမလဲဆိုတော့စွန့်ကပ်ပေးတဲ့ကဘလို့အကျိုးထူးရမလဲဆိုတော့မြေတွေကနေပြီးတော့တူဖော်ပြီးတော့ရတဲ့မြေတွေကနေအပေါ်ပေါ်လာဖြစ်တဲ့အတွက်အဲ့မြုပ်နေတာတွေနော်နောက်ကမလုံနိုင်တာတွေဓာတ်တွေကပေါ်လာတယ်ဆိုတဲ့သဘောရှိအဲ့ကြောင့်အကျွေးဆက်နိုင်ဖို့လို့အတွက်မြေတွေကဖြစ်တဲ့မြေပဲနော်ကစွန်းဥပဲမြင့်နော်အဲ့လိုမျိုးနဲ့စွန့်မယ်အဲ့လိုစွန့်ကပ်မယ်အဲ့တော့ဘယ်လိုကပ်မလဲဆိုတော့အလွယ်ဆုံးကတော့စွန့်ပူပူပေါ်ကိုမြေပဲဖြူစီစမ်းစားပြုပြီးတော့ကျွေးရှင်နေနာမည်နဲ့သူတို့ကကောင်းမှုမှာဖျားဆိုဖျားစွန့်ကပ်မယ်ဗနီးယကပ်မှလည်းဂျုံတိုင်းသူတို့တို့ကပ်ပေးမှာဘာတဲ့နော်ဗနီးယမုံအဲ့အကျွေးချေဖို့အတွက်ဘိုးပဲအဲ့ဒီစွန့်ကပ်မယ်စွန့်ကပ်တိုင်းစွန့်ကပ်တိုင်းဆူတောင်းမယ်ဒုတိယကကြတော့ကွယ်လွန်နေတဲ့သူတွေကျွတ်လွတ်ဖို့တပည့်တော်စွန့်ကပ်ပြီးကျွတ်လွတ်မယ်ကျွတ်သွားမယ်လွတ်သွားမယ်ဘဝတစ်ပါးကွယ်လွန်နေတဲ့သူတွေကွယ်လွန်ထားတဲ့သူတွေပေါ့နော်ကွယ်လွန်ထားတဲ့သူတွေကျွတ်ပါစေလွတ်ပါစေအမြပေးဝေပါမယ်ဆိုပြီးတော့ဒုတိယကတော့ကွယ်လွန်တဲ့သူတွေရဲ့ကောင်းမှုဖြင့်ရည်စူးပြီးဆွန့်ကပ်မယ်ဆွန့်နှပွဲဖြစ်သွားရင်နော်နံပါတ်1ကမြေပဲနဲ့ဆွန့်ကပ်လွယ်ဆုံးမယ်တို့မို့ကစွန်းပြုတ်လှိတဲ့ဆွန့်ကပ်တို့မို့ပဲပြင်းပြုတ်လှိတဲ့ပြီးဆွန့်ကပ်အဲ့ဒါကခုနကတုန်းကကျွန်တော်တို့ကွယ်လွန်နေတဲ့ဟိုအကျွေးရှင်တွေရဲ့နာမည်နဲ့ကပ်ပေးရတာအဲ့ဒါပြီးရင်ဆူတောင်းမယ်ကိုယ်ကျွေးကြည့်ပါဒုတိယကတော့ကွယ်လွန်နေတဲ့သူတွေကျွတ်လွတ်နိုင်မယ်ဆိုတဲ့သူတွေအတွက်ရည်စူးပြီးတော့တပည့်တော်ဤစွန့်ကပ်ပါတယ်ဖခင်ထို့ကြောင့်တပည့်တော်အမြပေးဝေသောအခါကျွတ်လွတ်နိုင်သောသူများအားလုံးကျွတ်လွတ်နိုင်ကြပါစေကွယ်လွန်ပြီးတဲ့သူတွေအတွက်ရည်စူးပြီးတော့ကပ်တယ်နံပါတ်3ကတော့ပစ္စည်း4ပါးအတွက်ပတ်စံကပ်မှာ4ရွက်အဲ့ဒါကတော့ပစ္စည်း4ပါးကတော့ကျောင်းတင်ငန်းစွမ်းစေပစ္စည်း4ပါးအတွက်ပတ်စံ4ရွက်စာရေးပေါ်မှာကျောင်းသင်ငန်းစွမ်းစေပစ္စည်းလေးပါကုသိုလ်တော်အလူပူဇော်ပါသည်ဖရာလို့ရေးပြီးတော့နော်မြေပဲကတော့လှော်ပြီးကံမှာပါလို့နော်အဲ့ပစ္စံကိုစွမ်းကံကြွားတော့ကိုရင်ဦးစင်းတို့ကိုရည်စူးပြီးတော့ကတ်မယ်အဲ့ဒါကတော့သာသနာတော်မှာပစ္စည်းလေးပါဟာအလူအဆုံပစ္စည်းလေးပါနဲ့သာသနာပြုရတာအထူးအမှုမြတ်ဆုံးပစ္စည်းလေးပါကအရေးကြီးဆုံးအဲ့တော့အဲ့ဒီသာသနာတော်ပစ္စည်းလေးပါးကိုလှူဒန်းပြီးတော့အကျွေးမြင့်ကြေဖို့လို့အတွက်ဆူတောင်းခြင်းအပြင်ကိုကရှိနေတဲ့ဝေကျွေးကံကျွေးအပြစ်ကြီးငယ်တွေကိုကြည်ဤနိုင်တယ်အဲကြောင့်မလို့အဲ့ဒါကိုဆူတောင်းမယ်ကောင်းပြီနော်၃ခုအလှူလောက်အောင်ဖြစ်ပါတယ်နံပါတ်၁ကတော့ကိုယ့်ဘုံမှာကိုပေးဆက်အမှရှိရကျွေးရှင်တွေအတွက်ကိုကကုသိုလ်ပြုပေးရမယ်အဲ့ကုသိုလ်ပြုပေးရတာဖျားဆွန့်ကပ်အောင်ဆွန့်ကပ်တာကလည်းပဲညီပဲလော်တို့နောက်တစ်ခါကစုံပြုတ်တို့ပဲမြင့်ပြုတ်တို့ဆွန့်မမှတင်စီစမ်းစားပြုပြီးကတ်ရမယ်ကတ်တဲ့အခါမှာကျွေးရှင်က၉ယောက်ရှိရဆုံးမဖြူမနီမဝမဆိုင်မပြဤသူတို့
ဤကောင်းမှုအဖြစ်မြတ်စွာဘုရားရှင်ကဤဆုံးကိုကပ်ပါသည်ဖုရားထို့ကြောင့်ဘုရားတပည့်တော်ဤကုသိုလ်ကြောင့်ဤသူတို့ကိုယခုဘဝတွင်ပေးရန်ရှိသောကျွင်းမြတ်အလင်းအမြန်အကြည်ပေးဆက်နိုင်ပါသည်ဖုရားဒုတိယနော်ဆုံးတဲ့ဘက်ကမယ်ဆုံးတဲ့ဘက်ကမယ်အဲ့ဒီဆုံးမှာကြတော့ဤဆုံးကလူချင်းအဖြစ်ကျွတ်လွန်နိုင်သောဘဝတစ်ပါးပြောင်းရွှေ့ရောင်းရွှေ့ကွယ်လွန်ရောက်ရှိသွားသောသူတို့အတွက်အကျွတ်အလွတ်ဆုံးဖြင့်ကပ်ပါလေဖုရားဤအကျွတ်အလွတ်ဆုံးကိုကပ်လူရတဲ့ကုသိုလ်ကြောင့်ဤကုသိုလ်ကိုအမြပေးဝေသည်နှင့်ကျွတ်လွန်ရန်ရှိသောသူကွယ်လွန်ပြီးသောသူတွေကျွတ်လွတ်ပါစေဖရာတပည့်တော်အကျွေးမြေအကြအတဲမှာလည်းကျွတ်လွတ်ရပါစေဖရာပေါ့နော်ကျွတ်လွတ်ရပါစေဖရာအဲနောက်တစ်ခုကတော့ကျွန်တော်တို့ကြောင်းတင်ငန်းဆွမ်းစီပစ္စည်းလေးပါလူတန်းမှုအတွက်ပတ်စံ၄ရက်တရားနဲ့တနိုင်တရားနဲ့50တန်းတနိုင်50တန်းတထောင်တန်းတနိုင်တထောင်တန်းမတူရင်လည်းရတယ်နော်အဲပစ္စည်းလေးပါအလူကိုကြောင်းတင်ငန်းဆွမ်းစီပစ္စည်းလေးပါကုသိုလ်တော်လို့စာရိတ်မှာရေးထက်ကိုရင်ဦးဇင်းလူတန်းလိုက်ပါဤ၃မျိုးလုံးလူတန်းပြီးတဲ့အခါမှာကျွန်တော်တို့ကရေဆက်သွန်းချမယ်ရေဆက်သွန်းချတဲ့အခါမှာအလွန်ရေးကြည့်ပါတယ်ရေဆက်ချမယ်ရေပေါ့နော်ဖန်ကွက်လင်မန်းတို့ပကံတို့တွေထဲမှာထည့်မယ်ထည့်ယူသွားပြီးတော့အဲ့ဒီရေဆက်သွန်းတဲ့အခါမှာကျွန်တော်ကယနေ့ပြုသောဥပ္ပုဥဏီဥဟာတို့ကိုစားဖရာတပည့်တော်လှူဒန်းပေးရသောလှူဒန်းပေးရသောကုသိုလ်ကောင်းမှုနော်စွန့်တော်အား၎င်းကျွတ်လွန်ရန်ရှိသောသူတို့အတွက်ရည်စူး၍အဋ္ဌံပြုကလှူဒန်းပေးရသောအကျွတ်လွန်စွန့်ကုသိုလ်အား၎င်းကျောင်းတင်ငန်းဆွမ်းစီပစ္စည်းလေးပါလှူဒန်းတော့ပေါ့နော်အဲ့ဒါကတော့အကျော်နဲ့ကတ်မယ်လို့နော်ခုနဗာနဲ့ကတ်မယ်လေအကျော်နဲ့ကတ်မယ်ဘူဒီကျော်ဘရားကျော်ကျက်သွန်းကျော်ငါးကျော်ကျက်သားကျော်အကျော်လို့ကျော်လိုက်မယ်ကျော်တဲ့ဟာနဲ့ကတ်မယ်ပေါ့နော်ကျော်တဲ့ဟာဥမာစွာဆိုကစုံရဲကျော်ဘရားကျော်စသည်အားဖြင့်အကျော်နဲ့ကတ်မယ်လို့နော်အကျော်လို့ဆိုတာဆုံးမမှာအကျော်လေးတင်ပြီးကတ်မယ်ကွယ်လွန်ပြီးရသူတွေကဤဆုံးကုသိုလ်ကောင်းမှုကိုသာရုနုမောနာခေါ်ဆိုပြီးကောင်းသောဘုံဘောကိုကျွတ်ကြလွတ်ကြပါစေရန်အကျွတ်လို့ဆုံးပြလူတန်းမာတဲ့ဖရားပေါ့နော်ပြီးပြီနောက်အကျွတ်ကြီးဖို့ကတ်တာနောက်တတိယတော့စိုက်ဂရိတ်ဒိတ်ထဲမှာကျွန်တော်တို့ကြောင်းတင်ငန်းဆွမ်းစီဆိုကောင်းမှုတော့ဆိုစိုက်ပေါ်မှာရေးမယ်ပြီးရင်တတ်နိုင်တဲ့ပတ်စံ၄ရက်ထိပိတ်မယ်ပြီးရင်တန်ဃာတော်ရှင်သူမြတ်ဖြစ်စေကိုရင်ဖြစ်စေဥပဇင်းဖြစ်စေမိမိနဲ့ကြုံကြိုက်တဲ့ပုဂ္ဂိုလ်ကိုလှူဒန်းပြီးတော့အကျွတ်ကြီးဖို့အတွက်ဆုတောင်းမယ်ပရမဟုတ်ကိုကျွေးရှင်နေတော့ကျွေးဆုံးကပ်ပေးတဲ့ခါမှလည်းဆုတောင်းမယ်ကျွေးကြည့်ဖို့အကျွတ်လို့ကွယ်လွန်ပြီးရသူတွေလှူဒန်းပေးတဲ့ခါမှလည်းဆုတောင်းမယ်ကျောင်းတင်ငန်းဆန်းစီလှူတဲ့ကိစ္စမှာလည်းဆူတောင်းမယ်အဲ့ဒီကုသိုလ်၃ခုဟာအကျွေးကြည်ဖို့လို့အတွက်တကယ်ပြုလို့ရတဲ့ကုသိုလ်ပဲအဲ့တော့အဲ့လိုဆွန့်ကားရတော့ဘာဖြစ်လို့အကျွေးကြည်သွားလဲဆိုတော့ပြောပြမယ်နော်နံပါတ်၁မိဘဂျေဇုကိုဆက်မယ်မိဘဂျေဇုအကျွေးမိဘဂျေဇုကကိုယ့်ဘုံမှာအကျွေးတင်နေတာဆက်မယ်ဆိုရင်မိဘရတော့ကောင်းမှုလုပ်ပေးရတာပေါ့မိဘရတော့ကောင်းမှုလုပ်ပေးတဲ့ဆိုရင်မိဘနဲ့ကောင်းမှုလုပ်ပေးတဲ့ဆိုရင်အဲ့ဒီမိဘရဲ့ဂျေဇုတရားကိုကိုကကောင်းမှုကုသိုလ်လုပ်ပြီးဆက်ပေးတာအားကြောင့်မလို့ကွယ်လွန်သွားသောဖခင်ကြီးနော်ဘုသူ့အတွက်ကောင်းမှုမိခင်ကြီးဘုသူ့အတွက်ကောင်းမှုအဲနော်အဲ့သူတို့အတွက်ရည်စုပြီးတော့လုပ်ပေးတယ်ဆိုတာသူတို့ရဲ့ကျေးဇူးအကျွေးတွေကိုဆက်တာတက်စီထင်ရှားရှိနေတဲ့အချိန်မှာလည်းမိဘကျေးဇူးတရားရှိရသူကျွေးမွေးလှူဒန်းကုသိုလ်ကောင်းမှုပြုပေးရတာပေါ့နော်ဒါကြောင့်မလို့နံပါတ်၁အကျွေးရှင်တွေအတွက်ကိုဆွန့်ကပ်ပေးကြည့်ပါအဲ့အကျွေးကျေးဖို့အတွက်လမ်းကိုပေါ်လာတယ်နံပါတ်၂ကွယ်လွန်သွားပြီတဲ့သူတွေကကိုယ်နဲ့ပတ်သက်ပြီးအမြဝင်လိုက်ချွတ်လွတ်သွားမဲ့သူတွေအတွက်ရည်စုပြီးတော့ဆွန့်ကပ်ပေးတော့ချွတ်သွားလွတ်သွားတာပေါ့ကိုယ်လည်းပဲအကျွေးမြေတင်းနေတဲ့ဝကျွေးကြီးရနေလွတ်သွားတာပေါ့နော်လွတ်သွားတာပေါ့နောက်နံပါတ်3ပစ္စည်းလေးပါဆိုတဲ့ကိစ္စသာသနာမှာအရေးကြီးဆုံးကုသိုလ်ပဲအရေးကြီးဆုံးကုသိုလ်ပဲရှင်းရပြုသောယရာကုသိုလ်ဆွန့်ကပ်တဲ့နှစ်ခုကိုနောက်ကပစ္စည်းလေးပါလှူတဲ့ကုသိုလ်နဲ့ကပ်လိုက်တဲ့ချိန်မှာအဲ့ဒီအကျိုးပေးခြင်းဟာအကျွေးကြီးသွားတဲ့အကျိုးပေးခြင်းဖြစ်ပါတယ်လို့နော်ကဲတော့အဲ့ဒီကိစ္စကိုရေဆက်ချမယ်ရေဆက်ချတာအရေးကြီးပြီနော်ယနေ့အကျွေးမြေရှင်များဖြစ်သောဥဖြူဒေါ်ဝါဒေါ်နီတို့ရဲ့ကောင်းမှုဖြင့်မြတ်စွာဘုရားရှင်အားမြေပဲနဲ့ကတ်သောဆွန့်ကိုလည်းလှူဒန်းသောကုသိုလ်သည်၎င်းကွယ်လွန်ပြီးသောသူတို့အတွက်မကောင်းသောနော်ကွယ်လွန်ပြီးသောသူတို့အတွက်မကောင်းသောဘုံဘဝနှင့်လွတ်မြောက်ပြီးတော့အကျွတ်လွတ်ရစေရန်အတွက်ယေရှုပြီးကတ်လှူသောကွယ်လွန်သောသူတို့အတွက်ကျွတ်တင်ကျွတ်ထိုက်သောသူတို့အတွက်လှူဒန်းရသောအကျွတ်လွတ်အကျော်နှင့်လှူဒန်းရသောကုသိုလ်ကောင်းမှုဆွန့်ကတ်လှူသောကုသိုလ်သည်၎င်းတန်ခါတော်ရှင်သူမြတ်တို့၏သာသနာတော်အတွက်ကြီးစွာသောကုသိုလ်အုံမြင့်အထောက်ပံ့ဖြစ်သောပစ္စည်းလေးပါလှူဒန်းခြင်းကုသိုလ်တော်မင်္ဂလာလှူဒန်းတော်ကောင်းမှုတို့သည်၎င်း30ဘုံကျင့်လင်ကြုံသောလူနာပုဂ္ဂိုလ်တတ္တဝါအနန္တကျွတ်လွန်ရန်ရှိသောဘဝတစ်ပါးရောက်ရှိပြောင်းရွှေ့နေကြကုန်သောကွယ်လွန်ပြီးသောသူတို့သည်တာရုအနုမောဒနာခေါ်ဆိုရကုသိုလ်အလုံးထပ်တူထမ်းရပါစေဆိုပြီးတော့ကျွန်တော်တို့ကလင်မန်းတစ်ခုတည်းကိုတို့မို့ဇလုံးတစ်ခုတည်းကိုရည်စက်ချပြီးအမြဝင်မယ်ကုသိုလ်အမြအမြအမြတာရုတာရုတာရုပေါ့နော်အမြအမြအမြတာရုတာရုတာရုအမြအမြအမြတာရုတာရုတာရုဆိုရည်စက်ချလိုက်မယ်အဲ့ရေဆက်ချပြီးတဲ့အခါမှာအဲ့ရေကိုတပြေးပင်တို့မဟုတ်နှိရှေတပင်
တပြင်းပြင်းရှိရတူကတပြင်းပြင်းလောင်းပေါ့တပြင်းပြင်းမရှိဆိုနှစ်ရှည်အစ်ပင်တရက်ပင်တို့နော်အုံမင်းတို့ပေါ့နှစ်ရှည်လားများရှိတဲ့အစ်ပင်ကိုလောင်းပြီးတော့အကျွေးကြီးကိုဆူတောင်းတယ်အကျွေးတွေတကယ်ကြီးတော့ပါစေမောင်ဖြူကိုပေးရမယ်အကျွေးမတ်နီကိုပေးရမယ်အကျွေးမတ်ဝါကိုပေးရမယ်အကျွေးတကယ်ကြီးပါစေဆူတောင်းမယ်တပတ်မှာနော်တရက်လုံးနိုင်ငယ်ကိုပဲအဲ့ခုနှစ်ရက်တွေမှာထူကြတယ်ဘယ်နေ့လုံးမလဲတနင်္လာနေ့တို့မဟုတ်ရက်ရစာနေ့တို့မဟုတ်မိမိရဲ့မွေးနေ့တိုက်ဆိုင်တဲ့တရက်ကိုလှုပ်ကြည့်ပါလို့နော်လှုပ်ကြည့်အလွန်ထူးဆန်းသောအလွန်ဆွမ်းထက်သောနော်တိမ့်ထောင်ရှိနေအောင်တင်တဲ့သူတော်ဤကုသိုလ်ကိုတိမ်ဖန်ထက်စွာလှုပ်ခြင်းအပြင်ကြည်သွားသောကျွန်တော်ကိုယ်တိုင်ဖရာတယ်ပြီးတိမ့်180ကျွတ်တင်သောအခါကြည်သွားရင်အထောက်ပံ့ဖြစ်စေသောဆိုတာကပစ္စည်းလေးပါးစွာဗာလဲဆရာတဲ့နော်ကျော်မင်းဦးနဲ့တူတယ်သာသနာတော်ကြီးမှာကျွန်တော်တို့တွေနော်သင်ငန်းဝတ်ကြတဲ့ချိန်ကျရင်ယဟန်ခံတဲ့အခါမှာယဟန်လောင်းဆုံးမတဲ့အခါမှာเจ้าติงงานซวนสีปิสิ4บาဆိုတာเจ้าဆိုတာကဘုန်းကြီးเจ้าပေါ့เจ้าติงงานဆိုတာติงงานယုံရတဲ့ติงงานซ้นဆိုတာကซ้นซ้าတယ်ซ้นเจ้าติงงานซ้นซี้ဆိုတာကซี้วาပေါ့เนาะสรุมดูတို့เอနောက်တစ်ခါပါလဲကျွန်တော်တို့ဟိုဟာပေါ့အသီးကိုเนาะအချင်းရင်စိန်သားတို့အเจ้าติงงานซ้นซี้ဆိုတာปิสิ4บาตาตระတော်မှာကျွန်တော်တို့ကအဲ့ဒီအရေးကြီးဆုံးปิสิ4บาเนี่ยยันဖြစ်ရတယ်ဒါကြောင့်မလို့ปิสิ4บาဆိုတာตาตระတော်မှာအလွန်လူသိမ့်လူတိုက်တော့အခုတို့အလွန်ကြီးမားတော့ဘုန်းကြီးကျောင်းဘုန်းကြီးသင်ငန်းဘုန်းကြီးစွန်းဘုန်းကြီးဆေးဆိုတဲ့ကျောင်းသင်ငန်းစွန်းဆေးဆိုပစ္စည်းလေးပါးကိုပြောတာဖြစ်ပါတယ်ပေါ့နော်ကဲအဲ့တော့ဒီကုသိုလ်ဟာမထူးဆန်းဘူးလားဆိုတော့အကုန်ကျများလားဆိုမများဘူးဒါပေမဲ့ကျွန်တော်တို့ဟာနံပါတ်1တကယ်ကြွေးကျင်စိတ်ရှိကြွေးကျကျင်စိတ်ရှိရမယ်ကြွေးရှင်ဒီပုံမှာတကယ်မေတ္တာစိတ်ရှိရမယ်ကြွေးရှင်တွေတော့တကယ်ကုသိုလ်ပြုပေးတာဖြစ်ရမယ်တကယ်ကိုလင်းလင်းနက်နက်စိတ်ကနေပြီးကြွေးကျဖို့လို့အာရုံပြုပြီးလုပ်ပေးခြင်းရင်လန်းနေဟာအခွင့်အလမ်းပေါ်လာလိမ့်မယ်အခွင့်အလမ်းပေါ်လာလိမ့်မယ်နော်အဲ့တော့နမူနာဥပမာတစ်ခုပြောပြမယ်ပေါ့နော်ပစ္စည်းမှမိဒီလာပို့ပေးပါတယ်လို့နော်ရိုင်ယန်နဲ့ပို့ပေးပါတယ်မွန်းလေးနဲ့တွေ့နော်အဲ့တော့အကျွေးတွေကြည်သွားအောင်ကျွေးရှင်တွေတော့ကုသိုလ်လုပ်ပေးတာပေါ့ဗျာဒါဆိုရင်အကျွေးကြည်တာပေါ့အကျွတ်အောင်လွတ်အောင်သူတွေအတွက်ကိုကကုသိုလ်လုပ်ပေးရဗျာကိုဘဝကြက်တဲ့နိုင်ကျွတ်လွတ်သွားတာပေါ့ပစ္စည်းလေးပါလူနှမ်းပေးလိုက်တယ်အဲ့ဒီကုသိုလ်ကောင်းမှရှေ့မှပြုတဲ့ကုသိုလ်ကောင်းမှုတွေကိုအရှင်ဝင်ပေးတာပေါ့ဒီသုံးခုကိုတနင်္လာနေ့ဖြစ်စေရရစာနေ့ဖြစ်စေမိမိမွေးနေ့မှာဖြစ်စေကုသိုလ်ပြုလိုက်ခြင်းအပြင်မိတ်ဆွေတို့ဘုံမှာဝန်တို့မှုဖြစ်နေတဲ့လက်တလောဘဝမှာကြုံတွေ့နေတဲ့ငွေကြေးနဲ့ပတ်သက်တဲ့အကျွေးတွေဟာအကြေအလည်ပေးနိုင်ဆက်နိုင်တဲ့ကံအခွင့်အလမ်းဒူးကြီးပေါ်လာနိုင်စေသောကုသိုလ်တော်မင်္ဂလာကြီးဖြစ်ပါတယ်လို့ဒီနေ့ညကျွေးကြေစေသောအမှန်တကယ်ကျွေးကြေစေသောကုသိုလ်တော်ရရအကြောင်းကိုကျွန်တော်လက်ဆင့်ခံပေးလိုက်ရပါတယ်အကျွေးမြင်ရှိနေတဲ့ကျွန်တော်မိတ်ဆွေခုနှစ်တိုင်းများအားလုံးဤကုသိုလ်ကိုတရားဖြူဖွေးကောင်းစွာဆောင်ရွက်ပေးခြင်းအပြင်အလင်းအမြန်အကျွေးမြင်တွေကြည်ကြပါစေ။ဤအကျွေးမြင်တွေကိုကြည်ကြဆက်ကြပြီးရင်ဘဝမှာလည်းအကျွေးမြင်ကင်းကြသူများအကျွေးမြင်ရှင်းကြသူများဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ရပါတယ်ခင်ဗျာ။အားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေနော်။